Okay မင်္ဂလာပါကျွန်တော်တို့ serious computer နဲ့ပြန်လည်ကြိုဆိုပါတယ်ဟုတ်ပြီကျွန်တော်ခေါင်းသင်ခန်းစာမှာ string အကြောင်းကိုပြောခဲ့ပြီ okay ဒီတစ်ခါမှာကျွန်တော် list နဲ့ tuple အကြောင်း tuple အကြောင်းကိုပြော okay မနော်ကဲကြည့်မယ်ဘယ်လို list တွေကို Python programming မှာဘယ်လိုရေးတာလဲဟုတ်နော်အဲ့ဒါကိုပြokay ကျွန်တော်ဒီကောင်ပိတ်လိုက်မယ်ဒီကောင် share window လည်းပိတ်လိုက်မယ်Python IDE လေးကိုပြန်ဖွင့်မယ်ကြည့်မယ် list တစ်ခု my list လို့ပဲကျွန်တော်ပေးလိုက်မယ်နော်နာမည်ထူးထူးခြားခြားမစင်စားသေးဘူးဒီကကျွန်တော် list list my list လို့ပဲပေးလိုက်မယ်ဒီကကျွန်တော် list သဘောတရားအောင်လား list တစ်ခုကို create လုပ်ဖို့အတွက် Python မှာဗာ list ဆိုတာကျွန်တော်ပြောမှာနော် array နဲ့အတူတူပဲကျွန်တော်ရှင်းမှာပြောခဲ့ပြီဒီလိုပုံမှန်ဆိုရင်ဒီလို my list ဆိုတဲ့ variable name တစ်ခုထဲမှာတန်ဖိုးတစ်ခုပဲထားလို့ရမယ်လား integer တန်ဖိုးထားမှာလားဟုတ်လား game ပြထားမှာလား decimal ထားမှာလား floating point ထားမှာလား string နေထားမှာလားတစ်မျိုးပဲထားလို့ရတယ်ဒါပေမဲ့ဒီလို list သဘောတရားခံလိုက်တာနဲ့သူဒီ data တွေအများကြီးထားလို့ရကြည့်မယ် list ကို create လုပ်ဖို့အတွက် square bracket လေးပဲလို့ဒါဒီပြင်ကျွန်တော်တို့ဗာဖြစ်တာ list empty list ပေါ့ဒါဘာ data မှမပါသေးတယ် list data တိုင်းအမျိုးအစားဟုတ်ကဲ့ KI ထဲကိုကျွန်တော် data ထည့်လိုက်မယ်ဟုတ်နော်လိုအပ်ရင်လိုအပ်သလို empty လေးလည်းပါလို့ရမှာနော်တော့ data ထည့်ရမှာဆိုတော့ရိုက်ရမှာပြင်လို့ဒါလေးကြိုးရိုက်တာလေတင်တဲ့နေရာမှာဟွာဖြစ်အောင်လို့ထူးခြားကြတယ်နော် copy ဒီအားလေးကိုကျွန်တော် control ပွေကဲ list ထဲကို data ထည့်ဖို့အတွက်ပါလို့ရတယ်ဆိုတခုနဲ့တခု comma ခံပြီးတော့ထည့်မယ် list ရ create လုပ်ပုံအစင်စင်နော်တခုနဲ့တခု comma ခံပြီးတော့ဒါဒီတော့ string data type ဟုတ်နော် list ထဲကို string data type ဖြစ်တဲ့အတွက်ဘာနဲ့ထားတော့ double quotation လေးနဲ့ထည့်လိုက်တယ်တခုနဲ့တခုပါခံနော်comma ခံတယ်ဒီမှာ list ထဲကိုကြိုက်တဲ့ data type အများကြီးထားလို့ရတယ်။ဟုတ်မလားဒီမှာဆိုရင်1ဆိုရင် integer data type ဒါဆိုရင် 1.1 ဆို float object type ပြီးရင်ဒါဆိုရင်ဒါတော့ complex j complex object type နောက်ထပ်အများကြီးထား list ထဲကို list တွေလည်းထပ်ထားလို့ရတယ်ကြည့်မယ် list ထဲကို list ထပ်ထား list တိုင်း list ကဒါပဲလေ blank list ပဲဟုတ်မလားဒီထဲမှာကြိုက်တဲ့တခုကိုထားလိုက်2.3ဒါ list ရဲ့ item တွေပြင်တော့ list ထဲကိုနောက်ထပ်တခု list တွေရောနောက်ထပ် tuple တွေရောရှိသမျှ data တွေအကုန်ပါလို့ရလဲထည့်လို့ရတယ်ကဲကြည့်မယ်အဲ့ဒီ my list ကိုကြည့်ကြည့်လိုက်လေအဲ့ဒီကောင်တွေကိုကျွန်တော် type စစ်ကြည့်မယ်ဒီထဲမှာထည့်ထားတဲ့ type တွေကိုစစ်ကြည့်မယ် f ဟောနော် for နဲ့ပတ်စစ်မယ် for item in ဒါပါဒီ statement for statement ရေးပုံနေမတင်ရသေးဘူးနော်ဒါပေမဲ့ဒီတိုင်းလေးမှတ်ထား my list for item in my list ဘာလုပ်မလဲဆိုရင်ကျွန်တော် print ထုတ်မယ်ဘယ်လိုစစ်ထုတ်မလဲဆိုဒီကောင်လေးကိုကျွန်တော် type စစ်ပြီးထုတ်မယ် typ type intn item ပတ်ပြီးတော့ကျွန်တော်စစ်ပြီးမှာပါလို့ရတယ် print ထုတ်ဒါဆိုရင်တော့သူ့ရဲ့အမျိုးအစားဒါဆိုရင် first ကိုပထမဆုံးဟာကိုစစ်တာပဲဒါ string ဖြစ်မှာဒါ string ဖြစ်မှာဒါလည်း string ဖြစ်မှာဒါဒီ integer ဖြစ်မှာဒါဒီ float ဖြစ်မှာဒါဒီ complex ဖြစ်မှာဒါဒီ list ပဲဖြစ်လိမ့်မယ်ဟုတ်ကဲ့နော်ဒီနေရာမှာဆိုဒါဒီ list ပဲဟုတ်နော်နောက်တစ်ခု data type တစ်မျိုးကပါလဲဆို tuple ဟုတ်နော် tuple နဲ့ list နဲ့ဘာထူးလဲဟုတ်နော် list ဒီ mutable tuple ဒီ immutable ကဲ list ကဘယ်လို mutable ဖြစ်တာလဲကြည့်အောင်မနော်ဒါဒီကောင်တစ်ချက်ထုတ်တယ်ဒီကောင်တစ်ချက်ထားပြန်တော့ဒီဘက်ကိုအခြေပြန်ကတ် indentation 3ထားမယ်ဒီ my list ကိုကျွန်တော်ပြောင်းကြည့်မယ်ဟုတ်လား my list ထဲကကျွန်တော်ဘယ်ကောင်ကိုပြောင်းမလဲဆိုရင်လှမ်းပြီး access လုပ်ချင်စက္ကန့်ကိုကျွန်တော်လှမ်းပြီးတော့ SCC ကနေစက္ကန့်ကို TW ကို2လို့ပြောင်းကြည့်မယ်ဟုတ်လားစက္ကန့်ကိုကျွန်တော်2ဆိုပြီးပြောင်းကြည့်မယ်ဘာတော့ကဏ္ဍခဏ number 2လို့ပြောင်းကြည့်မယ်ဒါဆိုကျွန်တော်တို့ index number နဲ့ကြည့်မယ် list တွေမှာကျွန်တော်တို့ဖွဲ့စည်းတည်ဆောက်ဖို့ဒီ index number နဲ့ဒီကနေစရည်တယ်0 1 2 3 4 5 6 7 index number 7ဆိုဒီနောက်က list data တွေကိုလမ်းပြီးတော့ access လုပ်တာကျွန်တော်ဒီမှာစက္ကန့်ကိုလမ်းပြီးတော့ကင်နေတာဖြစ်တဲ့အတွက်ဘယ်လိုကင်မလဲ0 1ရေးပုံရေးနေဒီ square bracket ကိုလည်းသူ့ရဲ့ index number ရေးလိုက်ဒါဆိုရင်တော့စက္ကန့်ကိုလမ်းပြီးတော့ကင်ရပြီးသားဖြစ်တာကြည့်မယ်ကင်ထားတဲ့ကောင်ကျွန်တော်မလုပ်ပါနဲ့2လို့ပြောင်း equal to 2ဟုတ်ဒါဆိုရင်သူ့လှည့်လိုက် list ဒီ mutable ပြောင်းလဲလို့ရတယ်ဟုတ်ပြီနော် orderless collection order ဆိုအစင်တိုင်းကိုထဲတဲ့အစင်တိုင်းပဲသူသွားမှာဟုတ်ပြောတာโอเคမလားအဲဒါဆိုကျွန်တော်တို့ my list ကိုပြောင်းပြီးသွားရင်နော် my list 1ဆိုပြီးပြန်ပြီးတော့ထုတ်ကြည့်မယ်ဒီအခြေအနေမှာကျွန်တော်ပြန်ထုတ်ကြည့်မယ် print my list ဟောမတူတော့ဘူးနော် list list ဒီအခြေအနေနဲ့ပထမဆုံးအခြေအနေနဲ့မတူဒါဒီကောင်တိုက်ရမျိုးစာကိုစစ်ကြည့်တာဟုတ်မလားကဲအရင်ဆုံးဒီဘက်က print my list ကိုရင်ထုတ်လိုက်ပါအောင်ဗျာ print my list ဟောဒီမှာလဲ print my list ဒါ before နဲ့ after ပြောင်းပြီးနဲ့ဒါမပြောင်းခင်ဒါပြောင်းပြီးဟုတ်လားဒီကောင်စက္ကန့်ကိုပါပြောင်းလိုက်တယ်2ပြောင်းလိုက် list ဒီပါတော့ mutable okay မနော် list ဒီ mutable okay နောက်တစ်ခုသူတို့နှစ်ခုရထူးခြားချက် tuple တခါလဲလာသွားတော့မယ်နော် tuple တခါလဲသွား mine tuple tup သူတို့နှစ်ခုဗျိုင်းလူသင်မှာပို့ပြီးတော့ဗျိုင်းလူရှင်းပြမှာပို့ပြီးနားလဲ mine tuple ကို create လုပ်ဖို့အတွက် Python မှာပါလို့လဲဆိုရင် parenthesis ပဲလို့ဒါဒီပင် empty tuple တခုဖြစ်သွားတယ်ဟုတ်လား tuple တဲ့ကိုလည်းကျွန်တော် data တွေအတူတူပဲထည့်မယ်ဒီမှာလက်နဲ့ရေးထည့်ပြမယ်နော် string data လိုက်ထည့်ကြတယ်ဒီမှာကျွန်တော် single quotation ပြောင်းပြမယ် fin
ကြိုက်သလိုလုပ်ပါဗျာကြိုက်သလိုထည့်လို့ရတယ်အကုန်လုံးလုံးလို့ရတယ်ဆိုပြအောင်ကျွန်တော်ပတ်ထည့်လိုက်မယ်နော်တကယ်ချင်းရင်နော် consistent ပုံတွေဖြစ်နေရမယ်ဟုတ်နော် FIRST fast ဟုတ်နော်item တစ်မျိုးထည့်တယ် data တစ်မျိုးထည့်တယ်ပြီးရင်တော့ comma ခန်းနောက်တော့ second ဘာညာအစဉ်တိုင်းပဲဒါကို copy ကူးလိုက်မယ် control C control V ကဲ tuple နဲ့ list နဲ့အကုန်လုံးတူပဲမတူတာပါလဲဆိုရင် tuple is a immutable ပြောင်းလဲလို့မရဘူးဆိုတော့ကျွန်တော်ပြောင်းကြည့်မယ်ဟုတ်နော်သူ့ကိုလမ်း access လုပ်ချင်လဲလို့ပါနော်0 1 2 3 4 5 6 7အဲ့လိုသွားမှာ index number သွားမှာဒါဒီတော့2ကိုပြောင်းပြန်နောက်ဆုံးဟာကိုလမ်းပြီး access လုပ်ချင်လဲရတယ်နော်ပြောင်းပြန်လို့ရတယ် -7 or sorry -1 2 3 4 5ဆိုအဲ့လိုပါလေပြောင်းပြန်ပြောင်းလို့ရတယ်ဟုတ်နော်ဒါဒီပြောင်းပြန်လမ်း access အဲ့ဒီဟာတွေကျွန်တော်တို့က list အခန်းကြမှာကျွန်တော်သွားပါမယ်ဟုတ်ပြီလားကျွန်တော်တို့ရင်းဆုံး tuple ကိုလမ်းပြီးကြည့်မယ် tuple ကိုလည်းဒီလိုပဲထုတ်မယ် print my tuple ဟုတ်နော်ဒီထဲအောင်လမ်းပြီးတော့ access လုပ်မယ် control C ဘယ်နားမှာ error တက်မလဲကျွန်တော်ပြမယ် control V ကလောက်ဆောင်ချက်နှစ်ခုပြိုင်လို့လုပ်မယ်ဒါ list မဟုတ်ဘူးဒီနားကိုပါ tuple TUPL လေး tuple ဟုတ်မလား TUPL လေး tuple ဒါလည်း tuple TUPL လေး tuple စလုံးပေါင်းနေတော့မမားသေးနဲ့တော့tuple တဲ့ဟာသွားပြီးတော့လှမ်းပြီးတော့ tuple ကိုလှမ်းပြင်ကြည့်မယ်ဒါ tuple data type ကိုနော် TUPL လေး tuple ဟုတ်လား print my tuple ဆိုတော့ထုတ်မယ်tuple ဒီပြင်လို့မရအောင်ဆိုတော့ကျွန်တော်ပြရအောင် okay ကဲ save မယ် control S file save ဟုတ်နော်record ပဲသွား exercise ပဲသွားကျွန်တော်စနစ်တကျလေး save ပေးမယ်006လေးလာတဲ့ခွေလေးလာတဲ့လွယ်လွယ်အောင်နော် tuple list tuple list list tupl tuple တခါလေးမိတ်ဆက်ပေးတယ်တကယ်သားပြီးတော့ဒီကောင်လေးကိုအသေးစိတ်သွားရမယ် okay run ကြည့်မယ်ဘယ်ကောင်ဘလို့ error တက်လဲကြည့်မယ်ကုတ်ကိုကြည့်မယ်တိုက်ကြည့်မယ်ကုန်းနဲ့လုံးဆောင်ခြင်းနဲ့မှန်လားမမှန်လားတိုက်ကြည့်မယ်ဘာလို့ error တက်လာလဲကြည့်မယ်ဒီမှာကြည့်မယ်မှန်တဲ့ list ကိုထုတ်တဲ့ first scan task ဆင်ပြေနေတဲ့1 2 3 data တွေအစုံထုတ်လို့ရတယ်ဒီကောင်ကို for နဲ့ပတ်ပြီးတော့ဒီကောင်တွေမျိုးစား list ထဲကို data တွေမျိုးစားထည့်လို့ရတယ်ဆိုတော့ကျွန်တော်စစ်တော့တယ်လေဒီမှာလေပထမဆုံးကောင်တွေဒီ str string ရဲ့မျိုးစားဒုတိယနောက်ဆုံးကောင်ဒီ1ဒီပါ ind float complex list or ဒီကောင်ဒီ list မျိုးစားတိုင် okay ဆင်ပြေတယ်ပြီးရင် list ကိုကျွန်တော်ပြင်ကြည့်တယ် list 1 equal to 2 sorry second ကိုကျွန်တော်ဗာပြင်လိုက်2ပြင်လိုက်တယ် first 2 that ဆိုပြီးထွက်တယ် okay ဟောလဲဆင်ပြေသေးပဲ2ပဲမှာလဲဒီနှစ်ကြောင်းထိဆင်ပြေသေးတယ်ဟုတ်တယ်လေသူလမ်းပြီး access လုပ်တယ် file လမ်းပြင်နဲ့ထုတ်ကြည့်တယ် for နဲ့ပတ်ပြီးတော့ type တွေစစ်တယ်ရာသေးတယ်ခွင့်ပြုသေးတယ်ဒီမှာခွင့်မပြုတော့2ပဲ1 equal to 2ဆိုပြီး second ကို2လိုက်ပဲနဲ့ -2ပဲဒီပြင်လို့ရလား no error ပြတယ်ကြည့်မယ်ဒါတွေကိုကျွန်တော်တို့က trace back လို့ခေါ်တယ်ကြည့်လားပြောတယ်လည်းကျွန်တော်ပြောတယ် TRAC BASK trace back နော် trace back သူ့ရဲ့ error ပြတယ် trace back လေးကြည့်မယ်006 list tuple.by အဲကောင်မှာပြဿနာတက်နေတယ်တဲ့ကြည့်မယ် error နဲ့ tuple object does not support item assignment ပြင်ခွင့်မရှိဘူးတဲ့ဟုတ်ကဲ့ assignment တွားပြီးတော့ assign လှမ်းလို့မရဘူးဆိုဒါကြီးကိုထင်းလင်းနေပြအဲ့ဆိုကျွန်တော်တို့ထူးခြားချက်ကိုမျှဝါးတယ်လေမြင်သွားအဲ့ဆို list and tuple အဲ့ဆိုဒီသင်ခန်းစာမှာဗာလေးမှတ်ရမယ်ဆိုlist တွေကိုPython မှာ create လုပ်ခြင်း list data type တွေကို create လုပ်ခြင်း square bracket နဲ့သွားတယ် tuple data type ကို create လုပ်ခြင်း present this နဲ့သွားတယ်နှစ်ခုလုံးဒီလောက်ဆောင်ချက်ကတော်များများတူပဲဒါပေမဲ့ထူးခြားချက်အနေနဲ့ tuple ဒီပြင်ခွင့်မရှိဘူးဟုတ်ကဲ့မလားပြင်ခွင့်မရှိတဲ့အတွက် memory စားတဲ့နေရာမှာသူပိုတက်တာတယ်လို့ဒီကွာသေးရဲ့အဲ့ဒီပြီးမှကျွန်တော်တို့အကျယ်ခချမ်းအကျယ်သင်ပြတဲ့အခန်းမှာတွားမယ်ဟုတ်မလားလောလောဆယ်တလောက်မှတ်မိရပြီ create လုပ်ပုံရပြီ โอเคမလားဒါလေးကကျွန်တော် for ဟာတွေမတင်ရသေးပေမဲ့လည်းဒီတိုင်းလေးလိုက်မှာပြီပြီးရင်အကုန်လုံးနားလည်သွားလိမ့်မယ်โอเคမလားဒါစီတော့အရင်ဆုံးသိရမှာ tuple နဲ့ list ပဲထူးခြားချက်ပဲဒီကောင်ပြင်လို့ရတယ်ဒီကောင်ပြင်လို့မရဘူးဒါပဲဒီကောင် square bracket ဒီကောင် present this is ဟုတ်လားတခုနဲ့တခု item တွေတခုနဲ့တခုကြာမှာဘာထားတယ် comma ချတယ်ဒါဒီဘာ type data type လဲဆိုရင် list data type sequential data type 3မျိုးပြီးသွားပြီပထမသင်ခန်းစာမှာ str string ဒုတိယသင်ခန်းစာမှာ list နဲ့ tuple နဲ့ okay မလား sequential data type data တွေကိုအတန်းလိုက်ထည့်လို့ရတယ်variable name တစ်ခုမှာပုံမှန်ဆို data တစ်မျိုးပဲထည့်လို့ရပါမယ် list ဒီအများကြီးထည့်လို့ရတယ်ဒါကွာသွားတယ်ဘယ်လိုတွေသုံးကြမလဲဒါဒီအမြဲတမ်းသုံးပါလေဗျ program တွေမှာ okay မလား okay အဲ့ဆို thank you ဗျကျွန်တော်နောက်တစ်ခေါက်သင်ခန်းစာမှာပါသွားရမလဲဆိုတော့ mapping okay မလား dictionary ကြောင်းအောင်သွားပြီ okay thank you ဗျ